အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ဂျာမန်အတန်ထွက်လေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်ရှင်ဂျာမန်အဖပတ်နဲ့ဒစ်ပတွန်းလေးတွေကိုပိုင်နိုင်ပြီဆိုရင်အတန်ထွက်လို့ရပါတယ်ရှင်ဂျာမန်အတန်ထွက်လေးတွေဟာဆိုလို့ရှိရင်တလုံးမှာဘာဝယ်တလုံးမှာတက်တန်ထွက်ပါတယ်ဘာဝယ်နှလုံးတွင်နှစ်တန်ထွက်ပါတယ်ဒစ်ပတွန်းတလုံးတွင်တက်တန်ထွက်ပါတယ်နှလုံးတွင်နှစ်တန်ထွက်ပါတယ်ဖ
SA ဟာတော့ရှာတန်ထွက်ပါတယ် dish တစ်ခုက game user သူမှာ A ဆိုတဲ့ဘာဝတ်တလို့တစ်ခုရယ်ဦးဦးမလောင်ဆိုတာရယ်နောက်ဆုံးမှာ A ဆိုတာရှိတာဖြစ်တဲ့အတွက်ကြောင့်မလို့အသုံးတန်ထွက်ပါတယ် game user အောက်ကဆိုရင် ဦးနီဖက်စီတိတ်နောက်ဆုံးတစ်ခုဆိုလို့ရှိရင်ကိုယ်တလုံးပဲပါဝင်ရှိရတဲ့အတွက်တက်တန်ပဲထွက်ပါတယ် S ကိုဇာတန်ထွက်ပါတယ် Zone Marlin Genau Fascist Rotten Doctor Mutter Vater Niemand Reiser Mein Leiter Genau Arbeit ကတော့အတန်ထွက်လေးပါစူးစမ်းပြီးထွက်ကြည့်ပါဘာဝဲတလုံးကိုတက်တဲ့ဒစ်တွန်းတလုံးကိုတက်တဲ့နားမရရှင်တော့ကွန်မန့်မှာရေးပေးခဲ့လို့ရပါတယ်နောက်ထပ်ဗီဒီယိုလေးတွေမှာတော့နောက်အတန်ထွက်လေးတွေကိုပဲ native speaker အတန်နဲ့ထွက်ပြပေးမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်